โอเคครับเนี่ยจนเราเลยยังจ่ายอารมณ์ว่ามิงลาบะครับบามิสไกก็เนี่ยเปลี่ยนเลยโจโซบาเลยทีนี้จนเราก็รอนายงานบ้านส่งหลูမျိုးบ้านส่งเนี่ยอสาตอกดิยางชะไปเนี่ยสายเลียตะเนียให้มาซูซูทาได้คอสโมโพลิตันฟูฟัสเดย์เบสเลยปวยเลยจนเราอกูอ่ะเนาะโหอสาตอกเลยซาเปียวจนเรายอกหน้าဖြစ်ပါတယ်ဒီမှာဘလို့နိုင်ငံอสาตอกทูซันเลยရှိလဲဆိုတော့ไลค์ကြည့်ပြပါဦးခင်ဗျဒီဘက်ตาညာပဲချမ်းမဆိုတော့ဒါမလီယာရန်ကွာနေပြောဒါခင်းချင်းပေးထားရအစာတောက်နေရာလေးပေါ့နော်ဟုတ်အခုမင်္ဂလာပါမင်္ဂလာပါဟုတ်ကဲ့ဒါဘာလေးရလဲမသိဘူးနော်green banana cake နော်ဟုတ်ကဲ့ဒါဆိုရင်ကို vietnamese fresh spring roll ဟုတ်ဟုတ်ကဲ့ခင်ဗျာဒါဒီဆိုင်မှာရရဟာလေးပေါ့ဒါတော့ဒါမလီယာရန်ကွာဒါကောင်တာလေးမှာရတဲ့အစာတောက်လေးဖြစ်ပါရဲ့ဟုတ်ကဲ့အဲ့ကျွန်တော်နည်းနည်းပါရှင်းပြပြအောင်အော်ဒီဘက်ကကြောက်ဒါဘာစားတော့လေးလဲမင်းနော်ဒါ Vietnamese ကိုခေါ်သေးပြီခင်ဗျဟုတ်ကဲ့အော်ကျွန်တော်တို့တကယ်လို့မှားပါတာကျွန်တော်ဒီဟာလေးကိုဖွင့်ပြီးတော့ဒီအရေလေးကိုအပူပူလေးကိုထည့်ပြီးတော့ဟုတ်ကဲ့ဟုတ်ကဲ့မြဟို sriracha ပေါ့နော်ဒီဟိုဒါဆိုရင် white sauce ဟုတ်ကဲ့ဒီဟာလေးကကိုချိန်နေတဲ့တလူထည့်စားပေါ့ဟုတ်ကဲ့ခင်ဗျအော်ကျွန်တော် beef လေးနဲ့တပွဲလောက်ဟုတ်ကဲ့ခေါ်ဆွေးရတာစံပြားခေါ်ဆွေးပေါ့စံပြားခေါ်ဆွေးတော့အမဲသားရေဆိုတော့အဓိကတော့သူကဟိုကျမ်းမာရေအစားတောက်နေတယ်ပြီးတော့အားရှိအောင်လည်းစားကြရပါပေါ့ဒါ BNN ရိုးတာအစားတောက်လေးပါအမဲသားပြန်ပတ်မလို့ခါတော်တော်လေးနူးညံ့တယ်ခင်ဗျဒါကိုတောက်လိုက်တဲ့အချိန်မှာဥအားပြေသွားလို့ခံရတယ်ဒါတော့ကျမ်းမာရေအတွက်အရင်အဆင်ပြေတဲ့အစားတောက်လေးတစ်ခုပြင်ရဆိုင်လေးရတော့ဒါဂျပန်ဆိုင်ချမ်းချမ်းချမ်းပေါ့နော်ဟုတ်ဒီမှာဆိုရင်ဘယ်လိုအစားအသောက်တွေရလဲကိုကျွန်တော်တို့ရာမန်ဆူရှီအစားအသောက်ပဲဟုတ်ကဲ့ရာမန်ဆူရှီအခုကရောဒီကျွန်တော်ပွဲမှာကြောက်ဘယ်လိုအစားအသောက်တွေကျွန်တော်တော်တော်လတ်လတ်စားပါလိမ့်ရလဲတော်တော်လတ်ဆိုကျွန်တော်ဆူရှီဆိုတော့ဟုတ်ဆူရှီဟုတ်ကဲ့ဆူရှီကိုဘယ်နှမျိုးလောက်ရှိရလဲမှာကျွန်တော်ဆူရှီကို4မျိုးဆယ်မျိုးရှိရတယ်ဟုတ်ကဲ့ဟုတ်အဲ့ဆိုပြီးတော့မှကျွန်တော်ဆူရှီမြည်ကြည့်လိုက်မယ်ကျွန်တော်ဒီကနေတော့ဗာလေးကျွန်တော်ပြင်ဆင်ပေးထားတဲ့ဟာလေးရှိရတယ်ဟုတ်ဟုတ်အဲ့တော့ကျွန်တော်စပြီးတော့မြည်ကြည့်မှာတော့စပိုက်ဒီရာမန်ဖြစ်ပါတယ်ဒါချမ်းရဲ့ signature ပြောမှာတော့ ramen ကတော့အရသာအရန်ဆက်တဲ့ဘက်ကိုမသွားဘူးဒါပေမဲ့တော့စားနေနေမှာနည်းနည်းလေးဆက်လာပါတော့ပါဇက်ထဲမှာပြီးတော့မှကျွန်တော်ဒီ ramen ရဲ့ခေါက်ဆွဲရတယ်အရန်ကြီးပျော့ပြဲနေရမှာမဟုတ်ဘူးအရန်ကြီးလည်းမာနေရမှာမဟုတ်ဘူးနဲ့အနီတော်လေးမှာတော်တော်လေးစားလို့ကောင်းတယ်အတားကနူးအင်းတာပါဇက်ထဲမှာပျော်စင်းသွားလို့ရှိတယ်တော်တော်နူးနေရအဲ့ဒါကျူရှူ ramen ပေါ့နော်အဲ့တော့ကျွန်တော်စပြီးစားပါမယ်။ဝါ။စားကြပါဦး။ခေါက်ဆွဲသားလေးကမြင်တိုင်းနဲ့စားကျင်စရာလေး။ကျူရှူရမန်လေးရကြတော့ချိုးစိမ့်နဲ့ရတာလေးဆိုတော့ဒါပုံမှန်အဆက်မစားနိုင်တဲ့လူဆိုတာဒါပူအဆင်ပြေ။ဒီဘက်ကဟိုသုံးတာမှာစပိုက်ဒီရမန်လေးအရင်ဆက်တဲ့မျိုးရမဟုတ်ဘောနော်။ကြမ်းကြမ်းကြမ်းရာမန်ကိုကျွန်တော်စားရတဲ့ချိန်မှာကျွန်တော်ကြိုက်တဲ့အချက်နှစ်ချက်ရှိရယ်ခေါက်ဆွဲသားကအရင်မမာပဲနဲ့အရင်မပြော့ပဲနဲ့ကိုအနေတော်နဲ့စားလို့ကောင်းတဲ့ချက်ပြီးတော့အသားအရင်နူးညံ့တယ်ပြီးတော့အသားရဲ့ဒီ original taste ကလည်းမပြတ်သွားမနဲ့နူးညံ့တာခင်ဗျဒါသူတို့ရဲ့ဒါလက်ရပဲပေါ့နော်တအားထူးခြားပြီးကောင်းမွန်တယ်ခင်ဗျဒါလေးကတာကိုယာကီပါအာဒါဒီဘက်ကဒါချမ်းချမ်းချမ်းရဲ့ဆူရှီလေးပေါ့ကျွန်တော်တကယ်လို့ဒီမုတ်ဇေယံပက်ပြီးတော့တကယ်လို့စားမယ်ဆိုရင်တော့ဒါဆူရှီလေးရောတတလာလာနဲ့ဝယ်ပြီးစားလို့ဟာစားသွားလို့ရပါတော့တကယ်လို့တခြားရာမန်တို့ဂျပန်နီအစားစားပဲစားခြင်းတဲ့ခါကျရင်ကျွန်တော်သုံးမှာမှာဟုတ်ချမ်းချမ်းချမ်းရှိပါခင်ဗျဟုတ်10မျိုးမှာတော့12ခုအမျိုးအစား10မျိုး12ခုပါမယ်အတော့ဒါတပေါင်းဝဲချက်ပေါ့နော်ဒီဟာလေးကဒါအစုံပေါ့နော်တကယ်လို့ကိုကတစ်မျိုးချင်းစီကိုကိုကစားခြင်းနဲ့ဆိုရင်လည်းဒီမှာတစ်မျိုးစင်းစီရရဲ့ဒါမှမဟုတ်10မျိုးရောင်းချပေးထားရပါတော့အပေါ်မှာတော့ဒီဆက်ပုံစုံတဲ့မန်ယူအများကြီးရှိရပါတော့ဒီဘက်ကတော့ဒါ prime grade ရဲ့ဒါတူရကီစားတာရယ်နော်ဟုတ်ကဲ့အခုမင်္ဂလာပါမင်္ဂလာပါဟုတ်အခုရှာရှက်ပဲဟုတ်ကဲ့ဟုတ်ကဲ့မြတေးဝမ်းသာပါနော်အခုဟုတ်ဟုတ်ဒီမှာကျတော့ဘလို့အစားတောက်လေးခင်းချင်းပေးထားလဲမသိဘူးနော်အခုဒီမှာတော့ကျွန်တော်တို့ဒီကောင်ကတော့ဟိုဟာအပနာလက်ချစ်ဟုတ်ကဲ့ခင်ဗျာဟောအထက်ကသူကအစာတွတ်ထားတာဟုတ်ကဲ့အစာကတော့ပါလေဟိုချက်သားပေါ့ဟောချက်သားအကြီးကဟုတ်ကဲ့မြောက်ဟော rice ဟုတ်ကဲ့ yellow rice ဟုတ်ကဲ့ yellow rice ဒီကောင်ကတော့ကျွန်တော်တို့ရဲ့ဒီဒီအစားသားအကောင်းဆုံးပေါ့ဟုတ်ကဲ့ဒီပါလေအမဲသားဟုတ်ကဲ့နော်အမဲသားအောင်မှာကျွန်တော်တို့ဟိုဟာလေးနဲ့စီနမောစတိတ်လေးနဲ့ပြတ်ဖို့ဩဟုတ်ကဲ့ခင်ဗျာကျွန်တော်ဆက်မအောင်တွေ့ရလေအကိုဘာလဲအစာတွတ်နေရဟာလေးကဟာအဲ့ဒါလေးဘာလေးလဲမသိဘူးဒီပါပါခင်ဗျာဩဟုတ်ကဲ့ဟိုချစ်ကင်းချမ်းမရပ်ပါခင်ဗျာဩဟုတ်ကဲ့ခင်ဗျာတော့ဟိုစတရီဖူးပုံစံပဲတော်တော်လာလာကြိုက်စားသွားရုံပဲနော်ဟုတ်ကဲ့တော့ဆောင်ရပါဦး
ဒုံသားရဲ့နူးညံ့မှုရဲ့ပြီးတော့အကျက်အသားနူးညံ့မှုရဲ့တုတ်ဆော့ရဲ့ခေါင်းဆောင်ကဖျန်းပေးထားတဲ့ဆော့ရဲ့ရတာလေးဆက်နေရတယ်ဒီ green sauce လေးနဲ့ကြောင့်မအီဘူးခင်ဗျာပြန်ပါခင်ဗျာဟုတ်ဟုတ်ဥစားကျွန်တော်မှဒီမှာဘလော့ရရင်လည်း KSS ဒါဂျမ်ဘောက်ကိုလည်းအရန်နာမည်လေးကြည့်ရဲလူတွေအကြိုက်ရဆိုတော့ကျွန်တော်တခါရအဝင်ပြီးတော့လေးလာရင်လည်းပေါ့ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာအဲဂျမ်ဘောက်လေးပဲကျွန်တော်မြည်သွားလိုက်မယ်ဟိုဘက်မှာလည်းကျွန်တော်စားတာအများကြီးပဲဒီနေ့ကတော့စုံစည်းနေရပဲအော်ဒီမှာကျတော့ကျွန်တော်လေးဘာလေးချပြီးတော့ရောင်းပေးထားတယ်မြို့ထောက်ပတ်သမင်းရဲ့ဂျမ်ဘောက်ရဲ့ဟောချက်စစ်တမင်းလေးကြည့်ရဲဟုတ်ကဲ့ဟုတ်ကဲ့ဟောဟုတ်ကဲ့ဟောဟုတ်ကဲ့ဒီမဆလာအတက်ပေါ်လာတော့ဒါ KSS ရဲ့အလုံးကဒါခရပဲဟုတ်ကဲ့ဟုတ်ဟုတ်ဒါ KSS မှာဒါလေးရရနိုင်တယ်ပေါ့ဟုတ်ဟိုကဖောက်ထည့်လိုက်ရုံပဲဟုတ်ကဲ့ခင်ဗျာဒါတော့ဟိုနေစူလာပြီဆိုလို့ရှိရင်အသားကိုဆေးပြီးတော့ထည့်ပြီးရောဒီမှာဖောက်ထည့်လိုက်ဟုတ်ကဲ့ရေရေရဲချက်ရေချက်လည်းစူလာပြီဆိုဆေးနေထည့်တယ်ပြီးသွားပြီဩအဲ့တော့အလုံးပါပြီအကုန်ပါပြီလားဩအဲ့တော့အဆင်ပြေအောင်ဟိုအိမ်မှာဒါ KSS အရသာကိုကိုယ်တိုင်ချက်စားလို့ရပြီဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ပါခင်ဗျာကျေးဇူးပါခင်ဗျာမွေးနေရပဲမွေးနေရပဲတားကြိုက်ဓာတ်မောက်ကြိုက်တဲ့လူတွေတော့ဒါလုံးဝဟိုအသေးဆွဲမဲ့အနှံ့မျိုးအကောင်းဆုံးသောဘက်ကိုတုံးထားတယ်ဟုတ်ကဲ့ခင်ဗျာမွေးနေဟုတ်တယ်ခင်ဗျာဘာလို့အခုဝင်လာရဲ့ဟိုအဲ့ဓာတ်မောက်နဲ့ဆဲဆောင်နေရဟုတ်စန်သားကလည်းအရင်မားလည်းပဲလည်းမတော်ဘူးအရင်ပြောလည်းပဲလည်းမတော်ပဲနဲ့ဂျားအနေတော်လေးမှာပါဇက်ထဲမှာဓာတ်မောက်စားလိုက်တဲ့အရာသာပျော်စင်းပြီးတော့ဘယ်လိုလဲအရာသာအဲ့လိုပေါ့နော်ပေါ်လွင်နေရမျိုးပေါ့ဟုတ်ညပါခင်ဗျာပဲ့တယ်ညူဤညာပဲဟုတ်ကဲ့ခင်ဗျာဟာပါစတယ်ထုတ်ပြလို့ရမှာပြန်ပြရဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာကျေးဇူးပါခင်ဗျာဟုတ်ကဲ့တော့ပတ်စာအောင်မှာဆိုတော့နည်းနည်းဒါအင်းရောက်ရအောင်မယ်ဟောရှက်ကီမြန်မာဟောဦးရှက်ကီလေးကျွန်တော်တို့ဒီမာစတာရှက်ကဲဒိုင်ပေါ့နော်ဦးရှက်ကီရဲ့စိုင်လေးပါအဲ့ဒီမှာဘာကြီးရောင်းချပြရလဲမသိဘူးကိုဟုတ်ကဲ့ခင်ဗျာအဲ့ဒီ nice skin ဟုတ်ကဲ့ဟုတ်ပြီးတော့ဒီဘက်ကတော့ meat ရှိတယ်ဟုတ်ကဲ့ကျွန်တော်ဒါ European food ကြီးရာဟုတ်ကဲ့ခင်ဗျာဟုတ်ဒီဘက်ကတော့ဒါဟို steak steak ကိုမှကျွန်တော်တို့တင်ပြရခါတဲ့ grill လုပ်ပြရပါဟုတ်ဟုတ်ဟုတ်ကဲ့5မိနစ်ပေါ့ဟော15မိနစ်လောက်ပဲကြာမယ်5မိနစ်လောက်ပဲကြာဟုတ်ကဲ့အဲ့ဆိုကျွန်တော် grill pot shot လေးတစ်ခုကနော်report ချော်လေးကျွန်တော်ရပါပြီဒီဟာလေးကတော့စောင်းတော့ကျွန်တော်10မိနစ်15မိနစ်လောက်ရှိမှာเนาะ10မိနစ်10မိနစ်ဝင်ခြင်းပဲရှိရယ်เนาะဟုတ်ကဲ့အဲ့ဒါဒါဟိုချက်ချင်းกินပေးရပါတော့အဲ့တော့ပူပူနွေးနွေးလေးစားရတာပေါ့တော့ခေါင်းရပါအောင်အသားလေးကတော့လုံးဝဒါအထက်ကလည်းကျက်တယ်ပြီးတော့မြင်းအားရဲ့ပုံစံလေးကလည်းစားခြင်းစရာလေးဖွဖွေးလေးနဲ့အသားစားတဲ့တခြားအရန်ကောင်းတယ်ဟုတ်ကဲ့ဟိုတားကောင်းတယ် three way drying age လောက်တော့ဟုတ်ပုံမှန်ဆိုကျွန်တော်လေးဟိုဒီအောင်အခုနည်းနည်းလေးဥသာဖြစ်သွားတဲ့ခါကျတော့မာဝါတဲ့တယ်ပြီးတော့မကြက်ရင်လည်းစားလို့မကောင်းဘူးဟုတ်တယ်နော်အသားရဲ့နူးညံ့မှုကလည်းပဇက်မှပေါ်လင်းတယ်ပြီးတော့ကြက်လည်းကြက်တယ်ဆိုတော့တော်တော်လေးစားကောင်းတယ်မြတ်ပြီးတော့မွှေးညာပဲဟုတ်ကဲ့အသားတော့စားရင်ပျော်ရယ်ဆိုတော့အဲ့ဒါပဲဟုတ်လားသေချာဖန်တီးထားတဲ့လက်ရည်လေးကိုကျွန်တော်ခံစားရတဲ့ခါကျစားတော့သူ့ဘက်ကနေပြီးတော့ငါပျော်ရွှင်မှုကြက်နှမှုခံစားပြီးရအောင်ပေါ့နော်117ဓမစီလမ်းမပေါ်မှာလည်းရှက်ကီမြန်မာဆွဲဆိုင်လေးရှိပါရဲ့တကယ်လို့ပေါ့နော်ဒီပွဲလေးရတာတော်ရထဲကျင်းမရဲ့ပွဲဆိုတော့တကယ်လို့ကိုကဒီပေါ့နော် steak ကောင်းကောင်းလေးစားခြင်းနဲ့ဆိုရင်ကျွန်တော်ရှက်ကီမမာကိုတောက်ဖို့လဲကျွန်တော် recommend ပေးခြင်းပါတယ်တကယ်စားလို့ကောင်းပါရဲ့ကျွန်တော်ဟိုစက်ကူလေးနဲ့ပဲပြန်ပြီးတော့ parcel လုပ်ပေးထားခင်ဗျာဒါအရန်ကောင်းပါရဲ့ဒါတဘာဝပုံချင်းထိမ့်သိမ့်နိုင်တယ်နော်ဟုတ်ကျေးဇူးပါကောအရန်ကောင်းပါရဲ့ကောအဲ့တော့ကျွန်တော်တခြား site တွေပတ်သွားအောင်အဲ့ဒီဘက်ကကျွန်တော် fish cake ကဘယ်လိုရောင်းလဲမသိဘူးနော်မ fish cake ကတခြားအောင်1300ရောင်းဟုတ်ကဲ့ဒီဘက်ကတော့အချုပ်ပြားထားတယ်ဟုတ်အချုပ် original ပဲပေါ့ဒီဘက်ကဟုတ်ကဲ့ဒီဘက်ကတော့မလာရတာဟုတ်ဟုတ်ကျွန်တော်အဲတချောင်းစီကျွန်တော်ထည့်ပေးပါလားကျွန်တော်စားပတ်ရှင်တော့မူးညာပစ်ကလေးအရင်စားလို့ကောင်းတယ်ဟာခုံတော့ရတာကျွန်တော်တင်းနေတာပဲဒီပွဲလေးမှာရောင်းတာကြတော့ fish cake နဲ့ပြီးတော့တခြားအလို fish ball လေးရောင်းနေပေါ့နော်ပြီးတော့မှဒါတက်တက်ကျွန်တော်တို့စီစဉ်ပေးထားလေးပေါ့ဒါလည်းဘာ menu လေးလည်းမသိဘူးနော်ဆိုတော့ကိုရီးယားလိုခေါ်ပါဆိုလို့ရှင်မူနမ်းမြောင်လို့ခေါ်ရဲရှင်ဟုတ်ကဲ့ခင်ဗျာမြန်မာလိုဆိုတော့ဒါရေခဲအိခေါ်ဆယ်လေးပါရှင်ဩရေခဲအိခေါ်ဆယ်ဟုတ်ကဲ့အေးနေရာပဲကမ်းလိုက်တာဟုတ်ဒီဘက်ကကြတော့ကျွန်တော်ဒီဘက်ကကျွန်တော် fish
fish ball ပါရှင်ဟုတ်ကဲ့ fish ball ကဆိုတော့အရသာ၃မျိုးရှိရရှင်ဟုတ်ကဲ့ဆွဆွပါဒါကြတော့အမောပြောင်းမှုအရသာနဲ့ရှိမယ်ငေးအရသာအဆက်ရှိမယ်တီးဆုံအရသာရှိရမှုအရသာရှိရရှင်ဟုတ်ကဲ့ခင်ဗျာအခုကကျွန်တော်ကတော့ကြာအစုံပဲပေါ့အစုံပဲဟုတ်ကဲ့ဒီဘက်ကတော့ဒါကျောင်းလိပ်ကလေးပါရှင်။ဟုတ်ကဲ့။ကျောင်းလိပ်ကလေးကဆိုတော့ကိုရီးယားလိုဆိုလို့ရှိရင်เนาะ grammar လို့ခေါ်တယ်ရှင်။ဟုတ်ကဲ့မြတ်။ဒါကျတော့ဒီဘက်ကတီးဆုံရတာလေးရှင်။ဒီဘက်ကတော့ရင်းနှီးရတာလေးနဲ့တစ်ခါပြရပါရှင်။နင်တိုင်းနဲ့စားခြင်းတွေ။အဲ့တော့နည်းနည်းဆန်တဲ့ဘက်စားလိုက်ပါတော့မယ်။ကျေးဇူးအများကြီးတင်ပါတယ်အခုတည်း။အော်ပြီးတော့ဆိုင်လေးရဘာမှရှိလဲမသိဘူးเนาะ။ဆိုင်လေးတွေကဆိုတော့ဟိုကမ္ဘောဇာလက်ရှိပန်ကားလေးမှာတစ်ခါပြရပါရှင်။ဟုတ်ကဲ့။ပြီးလို့ရှင်မြန်မာပလာဇာ3ရွာမှာလည်းတစ်ခါရှိပါတယ်ရှင်။ဟုတ်ကဲ့ပါခင်ဗျာ။ဟုတ်။အဲ့ဒါဆိုကျွန်တော်ကစားတော့မြည်လိုက်ပါအောင်မယ်။ဟုတ်ကဲ့။ကျေးဇူးပါเนาะ။ဟုတ်ကဲ့ခင်ဗျာ။ဟုတ်။တော့ခေါ်ဆိုရေးဆိုရတိုင်းပဲစားတဲ့ခါကျတော့ငောင်းကဒါဟိုစားပက်ဘတွင်းထဲမှာလည်းအေးဝရပြီးတော့ရင်ထဲမှာလည်းအေးဝရခင်ဗျာအမေသားလေးကသူ့ရဲ့ original အရသာလည်းမပြောက်ခွဲနဲ့ဟုတ်မမတင်းတင်းလေးနဲ့ခင်ဗျာสาวามาลูกขอบายครับเนี่ยดิสาวามาดากระบักกินเนี่ยดาตูรุสั่นเนี่ยดาลูซ่ามาเมนูนี้ตะคู่แล้วဖြစ်တယ်ပြောตูรุสั่นมาဆိုတခြားအဲ့လိုอาร์เรดดัมบောက်တို့ပါဘောလေးရရเนาะဟုတ်ကဲ့ခင်ဗျာတခြားအိနီအဲ့လိုอาร์เรดအစားစားရအများကြီးရမှာပေါ့ဟုတ်ကဲ့အခုပြောစိုင်းကဘာမှရှိတယ်လဲမသိဘူးမန္တလေးမှာရှိမယ်ဒီမှာဆိုရန်ကုန်မှာဆိုရင်ဘူအောင်ကျော်လန်းဟုတ်ကဲ့ဘူကျော်လန်းတောင်ပေါ့ဟုတ်ကဲ့ခင်ဗျာအော်ဟုတ်အနှစ်စိုင်းတော့ရှိရပါတော့เนาะဟုတ်တကယ်လို့ပေါ့เนาะဒီပွဲလေးရကြတော့ကျွန်တော်နှစ်ရက်သုံးရက်တည်းဆိုတော့ကိုကတကယ်လို့ဒီပွဲလေးမမိဘူးဒီอาร์เรดအစားစားလေးกระบักกินရဲ့အစားစားလေးကြိုက်လို့သွားစားခြင်းနဲ့ဆိုရင်တော့ဒါဆွမ်းနာပြောရဲ့လိပ်စာလေးမှာသွားစားလို့ရပါခင်ဗျာအဲ့တော့ကျွန်တော်စရွေးအရာလိုက်မြည်ကြည့်ပါမယ်တော့ဆောင်ရပါဦးအထဲမှာလည်းဒီမှာဒီလိုလေးပူပူလေးပေါ့เนาะရောင်းအောင်ဆက်ကြည့်ရအောင်ခင်ဗျမွေးလေးပေါ့ဖုံးမွေးလေးเนี่ยပြောအကားရတယ်အထဲမှာအရာသာကိုအနှက်အောင်ဖြတ်ထားတော်သေးပုံနဲ့အရာသာခွေးရဒီအပေါ်ကဒီဂျုံသားလေးရတယ်မူးဣညာပဲပြောအထဲကမဆက်ဆော့နေနေဆိုတော့မအီလည်းမအီဘူးပေါ့ဆော့ကောင်းကလာပါမဟာဆန်အားကြောင့်ကျွန်တော်နမေအားကြောင့်တော့ PH cooking ဟုတ်ကဲ့ဘာစားစာလေးရောင်းချပေးထားရလဲမသိဘူးထိုင်ဝမ်လာမဟုတ်ပါဘူးဩထိုင်ဝမ်လာမဟုတ်ဩကျွန်တော်တို့ဒီတရုတ်ပွဲတော်ကြီးရက်တည်ဆိုကျွန်တော်တို့ဒီလူကြီးမိသားရဲ့တော့၎င်းအဲ့လိုလက်ဆောင်ပေးရမဟုတ်လေးပေါ့ဩဟုတ်ကဲ့ဒီဘက်ကကြတော့ဒါလေးอ่ะဒီဘက်ကတော့သူကအတူနဲ့လောက်လာပါရှင်ဟုတ်ကဲ့ဟုတ်ဟုတ်ကဲ့ဟာဘာပိုင်းရဲ့ဘူးဘယ်ရဲ့ဘလူးဘယ်ရဲ့စတော်ဘယ်ရဲ့အရာအသုံးမျိုးရှိရဲဒါသူလဲဒါလာမဟုတ်ပဲလားအထက်ကလာမဟုတ်ပဲဟုတ်ကဲ့ဟာတဘူးကို2000ပါအော်တဘူး2000ဟုတ်ကဲ့ခင်ဗျာအစားကမုံမွေးလေးနဲ့ပဲရဲ့မွေးနဲ့ရောပြီးတော့အစားလေးရဲ့ချွတ်ချွတ်လေးနဲ့ပဲစင်းစင်းလေးနဲ့တော်တော်ရရှိရဲ့ပြီးတော့မအီးဘူးမအီးဘူးတော့နော်ဟုတ်ကောင်းမြန်ပြီးတော့အဲဒါနည်းနည်းယူရဲအနှစ်လေးရတယ်ချိုချိုလေးနဲ့သူ့ရဲ့ယူရတဲ့အရင်အဲ့လိုမဖတ်လိုက်ကြပါမျိုးမဟုတ်ဘဲနဲ့စစ်စစ်ပြန်ပြန်လေးနော်မညာလားဆိုစိုင်လေးပါလားမြန်မာလို့မနှက်ပြန်လို့တတိပဲရရလားဟုတ်ကဲ့ပါဗျာဟုတ်ကဲ့မြောက်အော်ကျွန်တော်ဒီမှာဘလူးအစားစားလေးမက္ဆီကန်ဟုတ်တယ်နော်မက္ဆီကန်ဖူးနဲ့ပတ်သက်တာရတယ်ဟုတ်ကဲ့ခင်ဗျာမက္ဆီကန်ဖူးလေဟုတ်ကဲ့တော့တာကိုတော့အဆောင်ရတယ်ဗျာ။ဟုတ်ဒါကျွန်တော်မက္ဆီကန်မှာဒါစွီးဖူးလေးလေမက္ဆီဖူးအနေနဲ့နော်စားကြရအောင်နော်။ဟုတ်ကဲ့ဟုတ်ပြီးတော့ဟုတ်ရမက္ဆီကန်အော်ရိုးရအောင်ထုတ်ရိုးရအောင်ထုတ်စောင်းကြည့်မယ်နော်ရလားဒီလိုတက်တယ်လားဒါအတက်အဲဟုတ်တယ်အဲ့ဒါဟုတ်တယ်အာဘယ်လိုလဲအဆင်ပြေလားဟုတ်ကဲ့ဖော်ဖော်ပါဆိုတာကိုကနေအရင်တာကိုကနေနော်နော်ကြီးကြိုင်ဟုတ်ဟုတ်ကဲ့ဒါလည်းဘယ်လိုလေးစားလို့ရတယ်အော်ဟုတ်လားကန်လိုက်တော့မယ်နော်ဟုတ်ကဲ့ဒီမညာနာဆိုတဲ့ဆိုင်လေးမှာじゃမက္ဆီကန်စထရီးဖူးတွေပြင်တခြားမက္ဆီကန်နဲ့ပတ်သက်တဲ့အစားအသောက်တွေအကုန်လုံးရနိုင်တယ်ခင်ဗျဒီမှာခင်းချင်းပြသထားတာဒါ၅မျိုးလောက်ပဲရှိမှာဖြစ်တယ်လို့လောလောဆယ်ဟုတ်တယ်ဟုတ်ကဲ့ဆိုင်မှာဆိုင်တော့ပို့ဆောင်တာဆိုင်လေးစာကြပါမှာရှိလဲကိုအကျွန်တော်ပလဲကွန်တို့ပေါ့နော် GA31 မှာရှိတယ်ဗျာအော်ဟုတ်ကဲ့ဟုတ်ပလဲကွန်တို့ GA31 မှာရှိပါရဲ့ ground မှာပဲခင်ဗျအဲ့တော့တကယ်လို့ဒီပွဲလေးမမြင်ဘူးဆိုတော့ကျွန်တော်ကအဲ့ဆိုင်လေးမှာသွားစားကြည့်ဖို့လေကျွန်တော်ကကျွန်တော်အကြံပြုချင်တယ်ပေါ့နော်ကျွန်တော်တမယာကျင်ညှိပြီးတော့စားရခါကြောင့်စဉ်းစားရတာလေးရတယ်မအီစီပဲနဲ့တင်းတင်းလေးနဲ့ဖြစ်တယ်ဟုတ်ဖက်ကျွတ်သွားတယ်
那中间这努年了，不要看没啥的，啊，亚达那他的多多的，啊，那亚达包了呢，不要努努年了的。哦，啊，我啊，就那南岸那个北边沙湾是哦，你妈公家妈南岸这边还拉拉皮，哎，老弟妈，亚来没得。จะตับหลาตายาเลยจะสูดตาตุยาเลยโหล่ะอะกูรอกงวาอีกูรอกงวาป่ะอ๋ออะยาเหรออะหมายป่ะเนาะญาติทําให้ส่งอันตี้อ่ะยางชาไปเลยอ่ะだใบทีนี้อ่ะกงแล้วกงวาอยู่ก็จนมวยงานี้ไปจนอะยาตามีวามั้ยป่ะเนาะโอเคอ่ะโอเคอ่ะโอเคนะจองทัดซ้าจิมั้ยဟုတ်စိုင်းနာမည်လေးอ่ะဒါဒန်ဆင်းလေးပြီးပေါ့เนาะပြီးတော့ဒါအွန်လိုင်းပေါ်နေမှာလေးရတယ်ဟင်เนาะโอเคอ่ะတခြားဟောအနေနဲ့ဘယ်လိုစားပစ်လေးပြီးတည်လဲမသိဘူးကိုရရတော့အန်ဒီတော့အိမ်လိုက်လည်းပြင်ပေးတယ်ဟုတ်ကဲ့ရပေးတယ်အိမ်လိုက်ပြင်ပေးတယ်နောက်ပြီးလို့ဘူဖေးလည်းခင်းပေးတယ်ဟုတ်ကဲ့ခင်ဗျာမိုးငါးရဲ့မှာငါးရဲ့ချိုးရဲ့ရတာအရန်ပေါ်နေတယ်ပြီးတော့စီကြက်လေးဖြူထားဆိုတော့ဒါကျွန်တော်စီကြက်နဲ့တင်းတင်းလေးနဲ့စားတာပေါ့နော်ဒါဒီဘက်ကတော့အဲအဲမြန်မာဖူးတဲ့မြန်မာမဟုတ်လေရောင်းတာထင်တယ်ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာကျွန်တော်ဘယ်လိုရောင်းလဲမသိဘူးလားမသိဘူးနော်ကိုရွှေကြီးလေးဆိုရင်2500ဒူးရင်းတိပိုင်3000ဟုတ်ကဲ့ကျွန်တော်အစုံရောရလားအစုံတော့မရဘူးကိုဩဟုတ်ဘယ်နှမျိုးတော့ရောလို့ရတယ်ဟုတ်ကဲ့ဆိုရင်တော့2မျိုးရောလို့ရမယ်ကိုဟုတ်ကတော့အများကြီးတော့မကြမ်းတော့ဩဟုတ်ကဲ့အဲ့ကျွန်တော်ရွှေကြီးလေး2မျိုးရောပေါ့ဟုတ်ကဲ့နော်ဟုတ်ကဲ့အဲ့ဒူးရင်းတိစားလားဒီမှာလည်းတောင်းဝေကြရလူကြီးအများကြီးပဲရနှစ်ဘူးတက်တက်မြမမဟုတ်ဆိုတော့ဟုတ်ကဲ့မြမမဟုတ်အဲ့ဒီလေးတက်ဟုတ်ကဲ့ခင်ဗျာကျွန်တော်လည်းရမ်းကြအဲ့တော့ဒူးရင်းတိတာကူပြင်လေးပေါ့နော်嗯糟糕了你现在都搞吧过一年太大没搞起糟糕了对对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 对ဒါကျွန်တော်စောင်းအောင်မှာထားရတာဆက်ဆက်လူရဲ့အချိန်ပေါင်းအတုံးစုံလေးရပါပြီစောင်းအောင်မှာအမပြောလို့စောအောင်၄မျိုးဖန်တီးပေးထားရပါတော့เนาะဟုတ်ပုံမှန်ငပိမစားလူတွေအတွက်လည်းသူကစားလို့ရအောင်လို့စော့လေးကိုသူကတက်တက်ဖန်တီးပေးထားရပါတော့ဒီကားဒါအမတို့စော့ဘူးလေးပဲဟုတ်ကဲ့ခင်ဗျာဒါဟိုဒီဆက်ဆက်လူရဲ့စော့ဘူးလေးမှာတချို့ကြတော့ဒီဟိုစော့ဘူးလေးလိုချင်တဲ့ခါကျတော့မေးကြရလေအဲ့ကြောဒီဟာလေးတက်တက်ဝယ်လို့ရပါတော့ဟုတ်ဩဟုတ်ကဲ့ခင်ဗျာဒါကိုယ်တိုင်လက်ရပဲပေါ့เนาะဖန်တီးထားရပဲပေါ့ဟုတ်ကဲ့ခင်ဗျာအဲ့တော့ဒီဆက်ဆက်လူပေးရနေပြီးတော့ဒီအစော်ဘူးလေးလည်းတွားရောက်ပြီးတော့မှာယူလို့ရပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်တော့ဟိုတစ်ခေါက်တည်းကကျွန်တော်ကကြိုက်ပြီးသားပဲဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာအဲ့တော့ကျွန်တော်ဒါရဲ့ပါဆိုင်ပဲထုတ်သွားလိုက်တော့မယ်ဟုတ်ကဲ့ဟုတ်အဲ့တော့ကျွန်တော်နောက်ဆုံးကတော့ AEP နဲ့နောက်ဆုံးအစာဘိတ်နေနဲ့ဒင်ကြီးလေးတောက်တောက်မှာဖြစ်ပါရဲ့တောက်မယ်လားအဲ့ဒါရင်ုံအေးွားပဲသားတော့ကောင်းတယ်မလဲရမှာဆိုကျွန်တော်တို့ဒီပါလေဒီအင်းစိန်လမ်းမှာအဲ့လဲလဲမှတ်တိုင်လာပါဆိုအဲ့လိုဘိုင်းနဲ့လုံးဝတကယ် special ချရောက်တာအဲ့မှာဆိုလုံးဝဒါရွှေပလီရဲ့တင်ညာလုံးဝနာမည်ကြီးပဲဘာလဲဂျာတူပူရဲ့ခါကြရင်အမောပြည်ပဲဖြစ်ဖြစ်ကွာအာဒီလိုအီပြည်ပဲဖြစ်ဖြစ်တောက်လို့ကောင်းတာပေါ့ပြည့်ညံ့ညာပဲခုကတော့ကျွန်တော်လည်းနိုင်ငံပေါင်းစုံအစားတောက်လေးကျွန်တော်ပတ်စားဘိုက်ကိုတင်းကားနေရပြီးတော့ parcel လေးကျွန်တော်ဝယ်ခဲ့ပါတယ်ကျွန်တော်ဒီနေ့ကတော့ဒါမြန်မာပလာဇာ promotion area မှာလုပ်တဲ့ဒါအစားတောက်နိုင်ငံပေါင်းစုံအစားတောက်ဆိုင်လေးပေါ့နော်သူတို့ကအဲ့လိုခင်းချင်းပြတာထားရဲ့ပွဲလေးပေါ့နော် cosmopolitan food festival လေးမှာကျွန်တော်အစားတောက်လေးအကုန်လုံးကျွန်တော်ပတ်စားပြဖြစ်ပါတယ်တနည်းအားမှာနိုင်ငံစုံအစားတောက်လေးကိုပတ်စားလို့ရဖြစ်တဲ့ကြောင့်တကယ်ဖူဒီတွေပေါ့နော်ဒီလိုနေရာလေးကိုကျွန်တော်ကလာခဲ့ဖို့အတွက်ကျွန်တော်အကြံပြုချင်ပါတယ်ခင်ဗျာတကယ်လဲစားလို့ကောင်းတဲ့အစားတောက်လေးအများကြီးရှိပါတယ်ခင်ဗျာကျွန်တော်လည်းအရင်သဘောကျပါတယ်ပွဲလေးကကြတော့ကျွန်း3ရက်နဲ့4ရက်မှာလည်းရှိပါသေးရဲ့ခင်ဗျာဒီ3ရက်နဲ့4ရက်မှာဆိုရင်မပန်းအစားတောက်တိုင်ပွဲပြင်တခြားပေါ့เนาะအဲ့လိုအာဖြောပြေးအစီအစဉ်တွေလည်းအများကြီးရှိရမှုလို့တကယ်လို့မလို့ကို weekend နေ့မှာအားရခါကြရင်ဒီမှာလာပြီးတော့ဒီလိုပေါ့เนาะဟို live open ဖြစ်ဖို့လည်းကျွန်တော်ကတော့အကြံပြုချင်ပါတယ်ခင်ဗျာပြီးတော့ကျွန်တော်စီစဉ်ထားတဲ့တစ်ခုကကြတော့ကျွန်တော်အခုပေါ့เนาะဒီနေ့စားခဲ့လို့ပဲအစားတောက်လေးတွေကိုအဟားရှိရှိကျွန်တော်စားခဲ့တယ်လို့ပဲပေါ့เนาะတခြားလူတွေလည်းကျွန်တော်ပြန်ပြီးအဟားဖြစ်စေချင်တဲ့အတွက်ကြောင့်ကျွန်တော်လက်လန်းမိတဲ့လောက်ကျွန်တော်ဒီက parcel ဝယ်သွားပြီးရင်ကျွန်တော်ပြန်လည်းမျှဖို့ပြီးမှဖြစ်ပါတယ်ခင်ဗျာအဲ့တော့ဗီဒီယိုလေးလည်းစောင့်ကြည့်ကြည့်တိရှိပေးကြပါအောင်เนาะအဲ့လေအာကျွန်တော်အပြူလောက်တာဟုတ်ကဲ့လေပမန်းနေရောပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဓမ္မောက်စက်သားဓမ္မောက်လေးပေါ့နော်ကျွန်တော်တော့စောင့်ပါခင်ဗျဟုတ်ကဲ့အလောက်ကပြန်လာ
ကျွန်တော်ဒီမှာဓာတ်ပေါက်လေးဝင်နေလို့လေโอเควิวเลี้ยวจนน่ะย้ายท่าเลยป่ะเนาะเนาะเชซุบาเนาะคือว่าเจนเราโอเคเชซุบาครับเนี่ยกองกันลงส่งมาเนาะคือว่าทําบาเลี้ยวอีกครับโอเคเนี่ยอะลูกก็เปลี่ยนละเปลี่ยนแม้นี่เหรอป่ะโอเคครับเจนดําบาเลี้ยวส่งไปจนตัวว่าโอเคมายมายเอาดําบาเลี้ยวไปไล่ชินเอาเนี่ยสุดแล้วจัดตาเชซุบาส่งมาเนาะเลี้ยวจี้เนี่ยชื่อเสียงครับ